တရားအဖွဲ့မှာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောတတဂါထာတုံးနေနဲ့ပူဇော်ကြရအောင်နမောတတဘဂဝတောအရဟတောအမ္မာတံဗုဒ္ဓတာနမောတတဘဂဝတောအရဟတောသမ္ဗုဒ္ဓတ္တံမောတတဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တံဒီလေးအောက်ချထားကြမယ်နော်တတလို့ထိုင်ကြပါဦးတို့ဘုရားမူတဲ့အခါမှာတို့အလောင်းတော်သူမေတ္တာရှင်တည်ကြီးမြန်မြန်ရတဲ့ပုံကိုခဏခဏဒီထိုင်ဒီရကြပါနမူနာယူကြပါဒီကနေ့ဘုရားရှင်ကြွတော်မူတော့ကတို့အလောင်းတော်ကြီးကလမ်းခင်းနေတာတကူစားကြံတဲ့အချိန်နဲ့တကူစားကြံတဲ့အချိန်တော့အာလုံးပိတ္တရတန်ခမ်းတဲ့ဘုရားဖူးရပါတယ်အဲမနောတိပေါ်ပါတယ်အဲဆိုက်ပြီးတော့တွေနှုံးတွင်းတဲ့နေရာခွာသွားတာအဲ့ဒီဝိဇ္ဇာအပင်ကြီးအမနာရတာလားမလို့ကဗာများစွာမြင်ပါလေကဗာများစွာမှာဖရာဆိုတဲ့အတန်းတရားဆိုတဲ့အတန်းတန်ခါဆိုတဲ့အတန်းမြပြန်ကြားဝေရအလုံးခရင်နေဖရာကိုဖူးရတော့အိုးပီတိဖြစ်တော့လို့ဒီကလုံးကျင့်သိဝင်ထလာအောင်ပီတိဖြစ်တာပါတဲ့ဖရာရဲ့တန်မှုနဲ့အတိဆုံးဖြစ်တာကြောင့်တန်မိုးရှိတဲ့ဘုရားရှင်ကိုတန်မိုးရှိတာလူမာတဲ့အသက်ကိုအသက်ကိုလူမာတဲ့အားရနော်အလျားမလမ်းခင်းတာတဲ့တကယ်နင်းတေးမပေါ့ဒီပင်စီတော်လို့ပီတိဖြစ်တော်လို့ပါပဲအဲဘုရားရှင်ကကြီးပြီးတော့စိတ်ကအကျိန်ကိုရေနိုင်တာတဲ့ဘယ်တော့တစ်ခါမှခရေပေါင်းတသိန်းတစ်စက္ကန့်ဆိုရင်28ကျိန်မြောက်နော်နေလို့50ကံတော့ရှိပါလိမ့်မယ်အလျားမှောက်လိုက်တာဆိုဘေးရကျင်ခဏနေပါပဲဒါအစ50ဆိုအစအများကြီးပါပဲအဲဘုရားရှင်ဆိုတန်မြတ်အစအနည်းမလားများမလားအများကြီးတော့ပြအမျိုးစားထည့်ရပါတယ်ဘုသောမတို့ပိသားဖြစ်တဲ့ဘုရားရှင်ကိုအတ္တပါပိပူဇော်တာဖြစ်တဲ့ဖြစ်သူလည်းပဲတဲ့ဘုသောမလွတ်မှာပါပဲအဲပထမဆုံးရဲ့အကျိုးပေးရတော့လာမယ်ခေါနေရဲ့သေနာတန်တန်နဲ့တန်မြတ်အစမြတ်နဲ့ဖရာဒီလာနဲ့ဗလန်းစင်ရတာဖြစ်တော့ကြောင့်ချက်ချင်းပဲအကျိုးပေးမှာခုနှစ်တင်ဟောငါဖရာကတရားဟောလိုက်ရင်အထာတပုတ်မဆုံးငယ်မှာပဲယဟန္တာလို့ဝါဇသိမ့်သွားလိမ့်မယ်တဲ့ဒါပထမဆုံးရဲ့အကျိုးပေးပါပဲအတွေ့အာလုံးဒီကိုရဲ့အပိတိဖြစ်ရမယ်ဒီမတိဘေကတော့သင်္ကန်းသာယူစရာကတော့ဘုရားရှင်ကိုဒီကတတိချင်းရာဘုရားကဲ့သို့ဒီကဤရောတို့ကျင့်သိဝင်ထလာအောင်ပိတိဖြစ်လို့ပူဇော်မယ်ဆိုရင်တပါးရဲနဲ့ယဟန္တာနဲ့မာရီနဲ့အတိတ်ပဲရပါတယ်အတတ်တယ်မဲ့ဆက်အလိုဆိုဆက်ကြည့်ပြန်နေတတမေသောတို့သည်ဒုတိယပါမဒုသောပြုဖြင့်လက်သံငါချက်တို့သည်ပါဆက်ဆက်ဒုသောပြုဖြင့်ဖះစုပန်းမယ်ဆိုရင်တော့မျိုးစစ်ချတာပါသုတောင်းမျိုးစစ်ထည့်မယ်ဆိုရင်ပေါ့နော်လာမယ့်၄သိန်းချင်းနဲ့တပတ်တသိန်းထက်ဒီကဘာပရတ်တော်အပေါ်မှာဖះသိပါတယ်အဲ၄သိန်းမြောက်ဂေါရမအမည်နဲ့ဒီတော့ဘုရားဖြစ်လိမ့်မယ်ချိန်တဲ့လမ်းရွေးပါလို့မိရှိတော်မှာဘုရားဆုရွေးခဲ့တာလို့သိရပါတယ်ဒီမှာဆရာတော်တပည့်ရှင်းပြပါတယ်ဒီဆုဟာတဲ့ဘုရားပေးလို့ရတာမဟုတ်ဘူးတဲ့ဘုရားပေးလို့သူ့ရဲ့စေနာတက်ရက်ဆောက်လိုက်တာပါတဲ့အတွေ့အာလုံးဒီအဲ့ဒါနမမောင်ဘုရားကလမ်းပြတာပါလို့မှတ်ကြပါအဲ့ဘယ်သူမှဖြစ်လို့မရဘူးတဲ့ဘယ်သူမှဖြစ်လို့မရဘူးဒါတွေကအမှန်အားရအယုံကောင်းပါတယ်အဲ့ပြက်တာကတော့တိလက်ပြက်ရင်တော့အကျိုးမပေးဘူးတဲ့
อะไรเนาะแล้วอารมณ์อ่ะวันใดมาอ๋อโทษด้วยเลยเถอะอันด้วยตัดสินมิวสิฮะนึกแค่กูจะแค่ดาวน์อยู่ได้ไหมลูกท้อใจใจยามะอันนั้นก็กูด้วยบุญเสียไม่รู้รอบเอาและเฉยเฉยมาพยาบาลมาพิบัติบาลมาเชียนบาลมาถึงแค่ดาวน์มุดได้ถึงแค่เชื่อไปตาปีตรงนั้นดีเอาไม่นานเลยถึงแค่วันตาปีที่เพื่ออุรนัยนั่นก็ชั้นนาปีตาไม่ใจยามะเนาะเรียนพยาบุญเสียข้ามาเลยเป็นสิ่งกูเชื่อเชื่อท่าปีว่าพระบูญาองค์พ่อว่าถ้าพระเจ้าจะดูของป้องใหญ่ไหมตัวตนที่ได้ไม่อยากบ้างอีเลต้าต้องเสียงมันไม่ผ่านเนี่ยอาจารย์สักอีเลต้าก็อีหลานเนี่ยแต่อาจารย์สักอีเลต้าก็นุสักอีเลต้าจะมาโอเคเพราะฉะนั้นการต้องเสียงนี่นะฮะอาจารย์สักขอเนี่ยปฏิบัติมาเนี่ยโอเคไหนจะบ้างเนี่ยอาจารย์เราอดีตเนี่ยมาမည်သိမိထားရင်လည်းမြင်ကြမရှိတော့လဲမတော်ပွင့်နေတာဟုတ်အာရုံဖမ်းလို့ဆက်တွေ့တဲ့နေရာမှာအဝိဇ္ဇာအမှောင်ကတူထားတာကြောင့်တတ္တဝါထင်ပြီးတော့အာဇလန်းလူပြီးတွေ့ကြပါတယ်အဲ့အတွင်းနေမှာငါကမသိဘူးတဲ့ဧရာပါလားပါအောင်တော့အဲ့ကမထမ်းနဲ့တန်းမှအတွေ့ရငြိမ်သွားမှာပါတဲ့ငါခုနေသေးရင်ဘုံတန်းလန်းထားရရပါထုတ်တဲ့သေးနိုင်ပါတယ်လို့လက်ခံထားရမယ်။ချိန်ပိုင်းမျိုးတော့လည်းပွားပါတယ်။ထုတ်တဲ့သင်ပြင်ကိစ္စအားလုံးကလန်လန်ရနေမှာပါလို့ဆင်ញင်ကြပါ။အိမ်နေဦးရေလူငန်းဆိုင်အားလုံးတွေ့လာဒီတိုင်းကြံနေမှာပါ။အတွေ့အကြုံရပ်သွားပါတယ်။တသက်အောင်ဆိုရင်လည်းလျော့သွားပါတယ်။နှလုံးလည်းအေးသွားပါတယ်။တဆိတ်ပါပါတယ်ညီသက်ပါပါတယ်သူစဲသူစဲထင်ရှားလာပါတယ်ဣရမပတနာကူလည်းရပါပြီအဲကုသဖြစ်လည်းဘုရားဘုံရှင်းရှင်းလေးဖော်လို့ရပါပြီအဲလုံးဖွင့်ကြည့်ပါပြမိတ်ပါပတ်မိအောင်ပါပါအဲတရှိဘုရားလို့ပုံကြီးချက်လို့ရပါတယ်နောက်ကျေးဇူးကိုပေါင်းလုံးသွင်းတဲ့တတ္တိသည်အနာဂတ်မှာမန်းစားမရအောင်လူကြည့်ပါလေသို့သောပြေရတဲ့ရာလုံးတော့ပါပါတယ်ရာလုံးဖြင့်တကယ်ပီတိဖြစ်လာအောင်ကျင့်ထားလောက်ပြည့်စုံမဲ့ဆိုရင်တော့အကျိုးပေးတန်မယ်လို့မကြတော့ဘုရားရအောင်အာတောတထာငါယာခိအတာဟုတ်ကဲyou
ကာလတ္တာတို့ပြောင်းနိုင်ကြမယ်နော်ဒုတိုင်းဒီမင်းခွေထာရောင်းရင်ပြောင်းနိုင်ကြပါခုံနဲ့ထိုင်နေရပါပြီနော်အဲ့ဒီနေ့သံဃာတားရဲ့အလှဒါနတွေရှိတော့ကြပါမင်းဆယ်ပါအကြောင်းနေနေတင်းပြီးတော့ဒီစကြအပြောက်ဝေးရအောင်နော်တရားမလို့တော့ပါပါမင်းဆယ်ပါအကြောင်းမင်းတို့ဆရာဘုရားကြီးတို့ဒီပိုင်းမင်းနဲ့ပတ်သက်လို့ဘာသာပြန်ထားတာတော့ကြီးကျယ်မြင့်မြတ်သောပုဂ္ဂိုလ်များအလုံးတဲ့မှတ်ပါနော်တရားမောင်ဖော်တဲ့တရားမောင်ရပါလားတရားမောင်နဲ့မရှိတရားမောင်နဲ့မရှိတဲ့ဟုတ်နော်အော်အေးဒါပါလေဒါစီပါရောဟိုင်ပါလားဟိုင်ရနော်ဇာသားကြီးကြရလားတနည်းအားဖြင့်တဲ့ပါရမီကိုဆရာတော်တစ်ပါးထပ်ပြီးတော့ဒီနိဗ္ဗာန်ဘက်ကံကိုရောက်စေအလုဆိုတာပြအောင်နော်။အားဖြင့်ပြေးထားလိုက်မြင့်မြတ်ကြီးကျယ်သောပုဂ္ဂိုလ်များအလုကောင်းပြီနော်။ထိပ်ပြရတော့ဥဒ္ဓမတွမြောက်ပြီတော့ဟာတဲ့။နိဗ္ဗာန်ရောက်စေအလုလို့လည်းပြောပါတယ်။အခြေခံကတော့ဆရာကြီးအမိမရှိတာလား။ကြီးကျယ်မြင့်မြတ်သောပုဂ္ဂိုလ်များအလုကောင်းပြီနော်။အရဏမတေယဘုရားကိုရောက်တဲ့အခါပြေးခဲ့တဲ့ဇာတ်ရှိပါတယ်။အဲ့မှာရိုးရိုးသူလုံးကိုလို့ဆက်နေပြီးတော့အမြင့်ဆုံးဖြစ်သွားတယ်။ဗုဒ္ဓဆိုတာကသုံးသပ်ပါလက္ခဏာသုံးသပ်နှစ်ပါးလက္ခဏာပြည့်စုံတဲ့အပြင်ညာတော့အတင်းနဲ့တုံ့မရှိပွင့်သွားတယ်။အဲ့ဘုံကံနဲ့ကြီးမားဆိုလက်လာပါလက်အပေါ်ဆုံးနေ့စဉ်နေ့စဉ်နဲ့ဆက်ကြလာတဲ့တောင်းကပြမနဲ့တရားပူဇော်နေကြတာ။အဲ့လိုထုတ်ထိတ်ဖြစ်သွားအောင်ဒီလိုလည်းဘယ်အစကျက်မှတယ်လဲလို့မေးပါတယ်။အဲ့မှာတော့ဘုရားရေစဗုဒ္ဓတိတ္တသသဗုဒ္ဓဘာလို့ဥပမာဌာနဝအာရိကတဝသမောတိသလဗန္တိတေဌာနတရားအစသာကျင့်ကြလို့ဖြစ်ကြတယ်လို့ဆိုလို့တယ်အမှားကပေါင်းလိုက်ရင်ဌာနတစ်ခုတည်းမဟုတ်ဘူးအကုန်ပါသွားတာလို့နားလည်စေချင်တာဒါပြောအောင်နော်အဲ့တတ္တဝအာလုံးရဲ့အရေးချင်းကိုကြကြရတာတော့လောဘရဲ့ဒေါသရဲ့မောဟရဲ့ဒါအတွေးနေမှာစတာနော်အတ္တထင်လို့စက်တွေးမယ်ဆိုရင်ဝိဇ္ဇာအမောစဖုံးပြီဖုံးမစေဘူးတဲ့သူရဲ့ငါရဲ့ပုံပေါ်တဲ့အခါမှာအရှင်မြတ်တို့ကတော့တစ်ဖက်သားရင်ထဲမှာခရင်းကြပြောတာကိုခံစားချက်နဲ့စိတ်တိုင်းကြပြောတာပါနဲ့ဟုတ်တယ်တကယ်တမုထာတကယ်ချက်ကြတယ်တော့ကိုပိုင်နာတွေကိုအတွင်းထဲမှာမပိုင်နာပိုင်နေထင်ထားတော့เนาะအာရုံကတ်ထားတော့ဒေါသပါပဲအဲအင်္ဂပြည်ငါဥစ္စာတန်ငါအတွဲပြည်မှာသွားရမယ်အဲသာသမိတွေဘာလုပ်ရမယ်လို့စသဖြင့်ပုံစံချထားတာဟာဥပါဒံလို့ခေါ်မယ်ဘယ်လိုခေါ်တော့အဲ့ဒါဟိုဖိတ်ချက်ထားတာဟိုထွက်တာတကယ်လိုအပ်နေပြီကိုပိုင်နာကိုထုတ်ပြန်တော့ရတော့ရတယ်တို့တော့အမရှိရင်ခက်တယ်ဆိုပြီးတော့မထုတ်နိုင်ဘူးလေ။ထောက်ပါရလား။အမရှိဘယ်ရပေးမလဲလို့ဆိုပြီးတော့မထုတ်နိုင်တာတဲ့။တကယ်အဲ့လောဘလို့ခေါ်တယ်ဘယ်လိုခေါ်တော့။အာယုံမှာကန့်ညိနေတာတဲ့။ငါထင်တယ်ငါဥစ္စာထင်တဲ့အပြင်မစွန့်နိုင်ဘူး။မိဘတောင်မှအစ္ဆာယူလို့ဖြစ်တာတောင်။အဲကြရင်မသိအောင်ဆောင်ရင်ဆောင်တတ်ကြတာမျိုးလေ။အမျိုးစုံဝေရောပေါ့နော်။အဲ့ဒါလောဘလို့ခေါ်တယ်ဘယ်လိုခေါ်တော့။အတော့ဘာရှိတဲ့ပုဂ္ဂိုလ်ဟာလည်းပဲတဲ့တောင်းတာရှိတာပါရှိမလဲကြောက်ကြရှိတာပေါ့ပြန်မှာဆိုရင်လည်းတော့အိမ်နေဦးနေကြည့်လိုက်ပါသံသွေးရေကာဥဒိုင်းရေကာအကြောင်းရှိတယ်လေအမှန်ကန်ချမ်းသာသာသိတဲ့အတိုင်း
จีการตาดิชิดลูสวมยาตาดิชิดลูพระเบียร์มิวเข่งเข่งนั่นละวันนี้ปัตเตย์โอ้สวาตาดิชิดเสกขันละที่ได้เมอันเนียมยาเราเนาะของฉันอภิเดชิดเราจาวเนี่ยไอเราสาวชาวเรากูแบบเป็นแม่เนี่ยมูลองนะดอดาลูกขอเมย์ลูกขอรู้ดอดาเนาะไอเราอ่ะมองงานเราฮะปูนี่มองนี่บ่บ่หามยามาเราละเป็นไอ้แม่ยิ่งเชี่ยจ้ามาเล่าล่ะละส่งแล้วหลวงพ่อว่ามะกามุอากุตุเนาะมะกามุชาวไอ้ตรงตัดไหนนะฮะอรวยกุศลจริงอ่ะทานะสาล่ะพยาสาเนาะอรวยเนี่ยมาเมตตาป้องมาตะพะตะยินเนี่ยจิกุกุเนี่ยตุเสยตุยินมาอ๋อดาลิยะให้เปาะท้วยชามาเว้ยนำมาชื่อตางาไปแหละอู๋มั้ยไปไล่ตุเปาะมาสัวပြောတာခံစားခြင်းလို့ကိုယ်ကိုယ်နဲ့လူစိတ်ပြေးပြီးတော့ဝန်တာတဲ့ပီတိထိုင်လိုက်ရင်စိတ်တိုင်းညတ်တယ်ဟုတ်တယ်ကြည်လည်းမသွားဘူးလားဟုတ်တယ်အလင်းတရမသွားဘူးလားအဲ့ဒါအနက်ကတိောက်တာပဲအောင်တတ်ပဲเนาะဒါနပြုနေဆိုရင်တဲ့မပအောင်ပိုင်နာဆော့တာเนาะမိမိဥစ္စာသူဟာဖြစ်လို့ပိတ္တာဘုရင်ယိုလေးစားပေးဆော့ညာသူကြာမြတ်တာနာဆိုလိုက်ပါအောင်ဒါရောစွာဘုရားဆုံးမတဲ့ဉာဏ်နဲ့အမှန်တန်ကိုပဲမှတ်စရာကောင်းပါလေ။ကိုယ်ပိုင်နာကိုအတွင်းနဲ့ပါသူပိုင်မှုစဉ်းစားတယ်။သူလည်းမှရရင်ပြောရှာမှတဲ့မေတ္တာပေါင်းလိုက်တာ။တကယ်တမုထားပြီးဖြစ်တဲ့စိတ်နဲ့လေးလေးစားစားပေးပြီးတော့ပြောတာတဲ့အဲ့မျိုးစရာအမှန်တန်ထူးခြားနော်။အနက်မှာကပညာပုံညာအရတ္တဘုရားတို့အထောက်ပါပေးနိုင်ပြီလို့ဝန်တာကြ။ရန်အလဲမှာအကောင်းစေတာဟုတ်ဘာကောင်းတာရောရန်ဆိုပါဦးမိမိဥစ္စာကိုရလို့ပြောရတာတဖက်သားပြီးပြောတဲ့ပီတိယမှာတကယ်နှစ်သာရလို့မှတ်ထားကြမယ်နော်ဒီလမ်းကြောင်းကိုအလောင်းသာတွေ့ထားပြီသားတဲ့ပါမီနော်ခုနကပြန်သွားပါဒါနဲ့ပြုတဲ့အချိန်လေးမှာအခါသီလပါငုတ်ပြီးတော့ပါသွားပြီတဲ့တတ္တိယအပါသွားလဲသီလအဲ့တော့ဒီချိန်မှာမေတ္တာဖြစ်တော့ကြောင့်မကောင်းတဲ့ဒေါသနဲ့ချင်တဲ့ဝစီကံကာယကံဒါသေးလားဒါဘူးတဲ့ပီတိဖြစ်ပြီးတော့ရောနေတော့ကြောင့်သီလတတ္တိပါပါသွားတယ်ဒီမဲ့တဲ့တတ္တာတွေလိင်တာတွေပါသေးလားဟုတ်တယ်မေတ္တာပေါင်းတော့အောက်တော့လောက်ကမလာတော့သီလပါငုတ်ပြီးတော့ပါသွားတယ်တကယ်ဒီချိန်မှာနိက္ခမတ္တသာချာမဟုတ်ဘူးတောထွက်တာထင်တာသူကအစတော့သူကတောရဲသွားမယ်ထင်တာပေါ့တော့မဟုတ်ဘူးအတွင်းထဲမှာကကာမဂုဏ်နဲ့လို့ခေါ်တယ်၅ပါးမြင်မှုတဲ့အစဉ်ဓာတ်ဝင်တဲ့အတန်မအိမ်ချောင်းဆိုတဲ့အိမ်ကြီးကလာတယ်လာအောင်ကောင်းတယ်ကောင်းဘာလို့အောင်မဲဆိုရင်ကာမဂုဏ်တော့ပဲကပိဋိစားရင်တာကိုဒီအာယုန်နဲ့ပိဋိစားတာကာမဂုဏ်ချမ်းသာခေါ်တယ်အတန်တောင်းအနံမွေးအောင်အရာသာကောင်းအောင်ဘယ်လိုစားမလဲဆောက်ပစ္စည်းစင်တာပေါ့နော်နောက်တွေ့ထီတွေကြံမေးကောင်းသဘောကွက်ခန္ဓာဥဒ္ဒနွားချဒီနွားတနာကြီးခေါ်တာပေါ့နော်အားဆိုင်ပြီးပါတွေ့ရကာမဂုဏ်၅ပါးမှာဝဲလို့ပဲလေတော့ကာမဂုဏ်တောလို့ခေါ်တယ်ဘယ်လိုခေါ်တော့အဲအဲ့ဒါမှာတောထွက်တဲ့စက္ကမသိတော့ဟိုးတော်တဲ့သွားတဲ့ထင်တာဟုတ်တော်တဲ့သွားပြီးတော့အိမ်လုံးနေကောင်းတော့ရဲ့မှာပြန်ကြတာပဲဟုတ်ပါလားတော့မှတော့နေပါလေအင်္ဂိသတွေတွေးပူနေတယ်လူကနေပြုတ်တဲ့စဉ်းစားနေမယ်ဆိုရင်ကောင်းတော့ရဲ့ပြန်ရောက်မနေဘူးလားဒုထက်တာမဟုတ်ဘူးစိတ်ကမတော့ကဉာဏ်နဲ့ဤတော်ထက်တာအဒါနကြတော့လုံးလုံးလေးပဲပြရတာပြောပြီးပီတိဖြစ်နေတော့ကြောင့်ကိုယ့်အတွက်စဉ်းစားတာပါသေးလားပါဘူးတိခမတ်တက်လို့ခေါ်တယ်ဘယ်လိုခေါ်တော့ဝင်သွားတာစွန့်နိုင်တာကိုကိုကြီးသာကုန်ဆော့တို့ရတာပြောတယ်ပိတိယကာမုန်ကကိုနဲ့ပတ်သက်တဲ့အတွေ့အကြုံရဆိုင်သွားတာတော့ပါရတာဒီမှာတော့ပါလေတေမသွားဘူးလားပြစ်တာဆိုဒေါသတော့တေမသွားဘူးလားအဲအလဲမှာထွက်လာတာအမောင်းကြီးကယော့လာတာအဲ့ဒါပါဠိဖြေနည်းပဲလို့ခေါ်တယ်တော့ပေါ့လားတခါဒါပညာတဲ့သင်္သာပါဒါနာသီလနိက္ခမပညာပညာဆိုတာစိတ်မှရှင်တဲ့အမောင်းကအလဲလား
เมตตาจังเอ๋ล่ะพี่สิแล้มล่ะอูล่ะอะล่ะบอกล่ะสระยาราจิบอกบิบิดิพี่ปัญญาลิ้นแต่ป้อป้อล่ะไอ้นี่เนี่ยลองดูยาผิดว่าล่ะก็บ่อยล่ะถ้าดานะปิรณะมันกัดป่าล่ะเนาะอ้าวบ่าวทานะศีลนิกมะปัญญาวิริยะวิริยะสระสิทธิ์ตัวทุรองท่าล่ะสิทธิ์สิทธิ์ทุรองท่าล่ะสระที่อายุพั่วท่าล่ะมาอาศัยท่าวิริยะขอล่ะมาเปียยกชินจีบุรุษอาศัยทายินไอ้วุริยะก็อสงวุริยะอะแพ้ไอ้ผู้อาศัยนี่เลยส่วนอสงวุริยะแช่ด้วยนี่เลยส่วนอาศัยตาวุริยะเว้ยสิทธิ์ทุรังจิมาเนี่ยๆทายินทุรังทาล่ะอสงวุริยะดิถ้าบ่อยล่ะไอ้ที่มาจ้ะละพระตายะละเปาะจินสุอาศัยภิรอะอมยชานาผู้อาศัยตาจ้ะเนาะอสังวุริยะขอเลยที่มาจ้องล่ะจ้ะเนอ๋อจะโยกย้อนดังนั้นย้อนชันน่ะรู้ไหมเช่นใส่ชันน่ะกูชันนั่นแต่เดียวทุกเนี่ยก็อาศัยปีกว่าอยากจะปุ่ยอยากเปลี่ยนตัวอยากอะไรทุกเดือนปีกว่าเปล่าละไอ้วันนี้อยากจะอาศัยวันนี้อยากขอเนี่ยปลุกขอเนาะปัญญาว่าอาบีเลยทำอะไรเมียเมียที่เจดอปกุมยายอัลโลปัตตานะปัญญาว่าอาบีรอดแล้วยันตัวเบาทานะดีละนิคมะเนี่ยโอ้ยพี่ขันติที่ขันเนี่ยนะงั้นก็ตัวตําหมดล่ะถ้าเป็นมั่นน่ะพอตลอดไส้กะที่อายุมาเปียวนี่တော့อ่ะเป็นมั่นน่ะตริไม่อยากถ้าบอกละบลัวแกน่ะเปียวนี่ชิมเทมะขานาละที่ไม่อยากดูยอมน่ะที่ไม่อยากปี้มาเอ็งเปลี่ยนแล้วมาเอ๊ะขาเนี่ยน่ะดูเนี่ยน่ะเลยผิดตาไอ้ชาเนี่ยมันตริไม่อยากล่ะขันติได้วันนี้ล่ะนี่ขันอาวันนี้ล่ะพอบ่อยล่ะพอตรัสยาอากองน่ะพระยาล่ะပြောနေတော့จังขันติบาลีวันนี้พี่ติขันติได้วันนี้ล่ะแต่ทุกข์ฮะไอ้โลจินทวะเนี่ยไม่ก้าวหน้าอยู่ไปอ่ะตองหนาวเลยตัวจ่อล้าနိုင်နေတယ်พอบ่อยล่ะไปตองหนาเนี่ยติขันနိုင်နေโลจินจริงๆหนาดิပြောပါดิยะได้งูจีอูอาย้ายพี่ส่วนชูอ่ะเวสังช่องตาตั้วเปล่าไล่ป้าไล่เมเทนะจะหลุดสีมันจะเลยอะไม่ก้าวมันทีเนี่ยเราติขันไหนนะติขันพี่ก็ก้าวได้แล้วพี่ก็เปล่าตัวจักขันนิพพานมีวันนี้พี่แล้วปัตตาจะอ่ะเมเราบ่อยล่ะก็เลยเปล่าทานะทีละปัญญาวิริยะขันติพี่ก็ติสสาอะด้วยเหมือนผ่องเส้นน่ะบาเนี่ยอะด้วยน่ะด้วยราตะမျိုးအပြည့်အမှန်တမျိုးစင်မဖြောင့်စင်တစ္ဆာမခေါ်ဘူးအတော့ကြည့်ပြီးတော့တကယ်တန်မှုသားတကယ်ချစ်လို့ရတာတော်တော်ကြောင့်ဖြောင့်စင်တယ်အဲကိုယ့်တက်အသုံးချခြင်းတို့ပေါင်းမှတင်မှဆိုရင်တော့ဟုတ်ပါမလားအဲပေါင်းတင်လာတယ်ရာဇူးကြည့်နေတယ်သူ့ကိုသမင်းခေါ်ဖိတ်ကြည့်ပြောတာသူ့ဆိုလိုက်ရင်တော့သူကရနိုင်တယ်လို့ယေရှုပြုမှဆိုပြီးတော့ခေါင်းစရာမကောင်းဘူးအသုံးချကိုဆက်နာရင်ဖြောင့်တယ်ခေါ်လားသာတစ္ဆာမထိုက်ဘူးလူမြင်ဖြောင့်ဆင်းမှသာလေတစ္ဆာခေါ်တာတဲ့ဖះအောင်လို့ဒီမြင်ကျတော့အမှန်တန်ဖြောင့်ဆင်းတာအဲဖြောင့်ဆင်းလို့အာကြီးတော့ဟာဘွားဆက်ဆက်ထောက်ပံလာတော့ကြောင့်နောက်ဆုံးပဲတဲ့တပူမျက်မှောက်တူကြမှာအုံတော်မွေးရှင်တော်စာပောက်တယ်ဖြူခွေးတောက်ပြောင်းနေတာဖက်ဆန်လိုက်ရင်လမ်းဝန်းလောက်ရှိတယ်တွက်လိုက်လေခွေးနေတာတဲ့အဖြောင့်ဆင်းလို့အာကြီးလို့နောက်ဆုံးပေါ်လာပါတဲ့သူပါဖြစ်ဖြစ်အောက်ကွယ်မရှိဘူးတကယ်ကိုကိုချမ်းသာစီရင်တယ်မေတ္တာအပြည့်ထားတယ်အောက်ကွယ်လုံးဝမရှိတာအဲဖြောင့်စင်းတတ်တယ်များလာရင်လက္ခဏာပေါ်လာတာတဲ့အဲဒုသောကျပြကြတော့စိတ်တိုင်းကြကုန်ပြီးတယ်တက်တက်ကောနှကောပိုက်ပါတယ်ဖရာလို့ကုန်ပြီးတာခပ်ပါဘူးဟဲ့ဗျာဒီကြည့်ဆုံးဗျာဘုသူပါကြည့်ကြည့်အတုံးချမစင်းသားရဘူးတကယ်ချစ်ရတကယ်တမှုထားရဟုတ်ပါလားဌာနဆိုတာရိုးမှုတကယ်ဖြောင့်ဆင်းမှဌာနအောင်နာတကယ်ဖြောင့်ဆင်းမှပါလေအဲ့ဒါနော်မဖះရှိခိုးတဲ့ဆုံးတော့ကတ်တယ်ဆွကြတယ်မဖြောင့်ဆင်းဘူးအကျိုးပေးလည်းမတတ်ဘူးဟောင်းဆိုကအောင်ရင်တော့ဟာတဲ့အောင်တယ်ပြည်ညွန့်နဲ့အုံညွန့်နဲ့ထိုးမှရမယ်ဆိုပြီးဘုရားကဒီပြည်နဲ့အုံညွန့်နဲ့ထိုးတယ်ဒါအုံဒီတောင်မှပေါက်ဖောက်ပြီးထိုးလိုက်သေးတယ်အဲ့ဒါဆိုတော့ဘုရားကိုချက်တာမဟုတ်ဘူးအတုံးချတာဖြစ်တော့ဖြောင့်ဆင်းတဲ့ခေါ်လားအဲ့မကောက်ွယ်တဲ့ခေါ်တယ်အဲ့လိုမျိုးတွေကတတ္တိညာတော့
อต้องฉาขันดัดเดเล่นขันดัดเดพี่เอาต้องฉาดเอาพี่เอาพี่องเสียไหมพี่เอาบุญเลยพี่องเสียไหมแต่แกเชื่อหรืออุตส่าห์พี่ยังไหมท้าบ่อยนะนั่นแหละแบบนี้เนาะยิ่งจีเลยท้าบ่าวตัวนี้เนี่ยขันมาที่แกพี่องหรือพี่ดาบพี่สุนดานาคาเอามันเร็วละเอาพี่เอาลองหน่อยมั้ยดูไอ้อัตตาดูแลเนาะดีท่าจะทานะดีละนิคมะปัญญาวิริยะขันติติสสะอธิฐานเนี่ยดาละอิจฉิบะเลยมันไข่มาละอธิฐานชื่ออ่ะตลอดเนี่ยဖြစ်ฉันน่ะเลยอ่ะมียาเลยลุฉันน่ะเลยมียาเลยเบี้ยมาละไม่เยียาวคนเนี่ยตื่นเลยยืนฉันหมดทุกข์ชื่อกูชื่ออ่ะเลยကောင်းတယ်တခုထားရမယ်ဒီမထားကြလို့ပဲအမှတ်တမဲ့နဲ့ပြည့်နောက်ဆုံးပန်းနေအကောင်းဆုံးဗာရွေးထားလဲကိုယ်ရွေးကြပါလားတတိယဖြစ်ခြင်းနဲ့ဆိုတတိယနဲ့လျော်ကြည့်တဲ့အလိုလိုရမှာပေါ့ဒီကောင်သွားမှာပေါ့နော်အဲ့တော့အကောင်းဆုံးရွေးချယ်တာဘုရားရွေးပေးတာကတော့အရဟတဖို့တဲ့ပါရောဒါဘုရားဆန္ဒတော့ဒီတိုင်းဖြစ်စေခြင်းလားအရဟတဖို့လည်းလွယ်လွယ်မရာကုသိုလ်တွေအမှန်တန်များမှာရန်နဲ့အာကမှာရမယ်ဆိုတော့ဟဲ့တပူမှန်းလို့ရှိရင်ချမ်းသာတာပါပြီးသားလို့မှတ်ထားပါ။တောင်းတောင်းဘုန်းကံနဲ့ဖြစ်ပါမလား။ဒီသာအဲ့တော့ခိုင်မာတဲ့ဆုံးဖြတ်ချက်ရှိရတယ်တဲ့။ဒါကကိုယ့်ရဲ့ရည်ချင်းကိုဘယ်လောက်မြင်အောင်ပြင်မလဲလို့ဆုံးဖြတ်ချက်ချထားတယ်။ထောင်ချကြမ်းနဲ့ဟိုလိုဒီလိုလိုနဲ့ပဲပြီးစဉ်ကြီးကဆိုလိုပဲရှားဘုရားစာဟတောင်းတဲ့အချိန်ကုန်နေကြတော့အာဥစ္စာတွေပြည့်စုံရင်တော်ပြီဆိုတော့တေကုတော့ပါပါမလားအာဟုဆေဟုတ်ဘူးလားအဲ့လေနော်ချမ်းသာတယ်ဆိုရင်ဗဆက်လုံးမလဲပေါ့ဆိုတော့ဒါကြီးကဘာလို့မလဲတည်ရင်ထားခဲ့ရမှာအတက်ကကြီးလာပြီလေအဲ့တော့အနှစ်တရားထုတ်သွားမှာဘာလို့မလဲနော်ထုတ်ပြီးတော့မက်ဖို့တီအောင်အရတ်ဖို့တီအောင်သွားရင်မကောင်းဘူးလားအဲ့ဒီကြီးရထားရမယ်လေပင်လတ်တို့တော်ပြန်ကြည့်ပါနောက်ဆုံးပဲဖောက်ထတာလောကဓမ္မေဟိအစင်းနဲ့ချမ်းသာပြီးရတော့တိခံမှုနဲ့အတူအကျင့်မြတ်ကြီးကျင့်လို့အရဟံကိုရောက်မှအမြတ်ဆုံးပန်းနိုင်ဖြစ်တာဟုတ်အဲ့တော့ခိုင်မာတဲ့သုမချက်မရှိသေးဘူးလားမိစေကအခိုင်မာတိဆောက်ခြင်းလို့ခေါ်တယ်ဒိဋ္ဌာဆိုမိမိစေကိုအခိုင်မာတိဆောက်ခြင်းအဲ့တော့ချင်းလန်းနဲ့လန်းနဲ့ဟာကိုပန်းတယ်ကိုသွားတာဖြစ်ရမယ်။လန်းကွေမသွားရဘူး။သင်္သာနဲ့ဒိဋ္ဌံခေါ်တယ်နော်။လောင်းတော်ကြီးဟာတဲ့ဒီဖြာတိပန်းရပြီးနောက်ပိုင်းပေါ့နော်။ဘုရားရှင်ကဘုရားစုကိုပြောတော့ပါသုပန်ပြီးတဲ့နောက်တဲ့ပြောပါမနှဲပါဘူး။ဒိဗ္ဗမတင်တဲ့ပန်းကိုလက်ဆင့်ကတူပခဲ့တယ်။အဲ့တော့ဘုရားစုနဲ့ဆွေမယ်နော်ကတန်ခါသိင်္ဂနန်းရှိတယ်ဟုတ်သူရတာတမ်းမုံဖြတ်သွားတယ်အပောင်းမှာတင်းမင်းခွေပြီးတော့ကြံခဲ့တယ်ဖះရှာမျိုးထဲမှာဆွန်းစားနေပြီအချိန်မှာလောင်းတော်ထုံးစံတဲ့ဒီပါမီကျင့်တာဒါတွေရန်ထဲမှာပေါ်လာတာတဲ့အဆန်လန်းကိုပဲတွေးရတာအဆုံလန်းကိုမြင်နေအဆန်လန်းကဒါနာဆဒါကျင့်ရမှာတဲ့ကျင့်တယ်ဆိုရင်တဲ့အသက်ပါပေးပြီးတော့ကျင့်မှာလို့သုံးမချက်ချတယ်နော်ဩဇာပြုရာအင်္ဂါကြီးရဲ့အသက်ဒီလိုက်ဖြစ်တဲ့အသက်ပါရင်းပါပဲဘုရားနဂမင်းသားဆိုအသက်တည်ပါစေဒီလိုက်ပြတ်မခံစတဲ့ဖြစ်ပေါ့နော်ဘုရားအခိုင်ချလိုက်တာမှာဘလောက်အာကောင်းလဲဆိုရင်တဲ့ငရင်တောင်လှုပ်တယ်ဆုံးကန်နေပြီလဲကုန်ကြတာအဲ့တော့ကြီးကျယ်တော့ဘုရားကိုသွားလျှောက်တယ်ကောင်းကျိုးလာဆိုလာဘုရားဆိုတော့ဟုတ်ဘူးပဲအလောင်းတော်ဒိဋ္ဌာအောင်သွားတာတဲ့ပါရတော့ဒါဆိုရင်ချတာကာလတော့နော်လေးတင်ချိန်နဲ့မတတဲ့အဲ့အချင်းတင်ချိန်ရောအလောင်းတော်ရူဖြစ်ရည်တွက်တတ်တယ်တဲ့နာမှာတောင်လုံးပါရတယ်နဲ့လားကဘာလားလေးစုပြင်းလေးစုပြင်းအစွန်းတသိန်းကိုဘုရားရှင်ကအလောင်းတော်ကမနှက်ဖန်လောက်အောင်မိတာဘယ်လောက်တရားတရားပြင်းထန်တာဟောပါလားအဲ့တော့အောင်သွားတော့နေတော်လှုပ်တယ်ဖုန်းရခိုင်ရပြုံးပြီးတော့ဖိုင်နေ55ဒိဋ္ဌာတင်တာကြောင်းတော်မလို့တို့ကမိုးလာပြန်လည်လာပြန်လည်ချိန်ပြင်းရင်မထတော့ဘူးပြက်ချင်တာမမမခိုင်မမခိုင်မှာလားပြက်တာများမနေဘူးလားဟုတ်တယ်အဲ့တော့ခိုင်မို့မလို့ဘူးလား
ให้มันสัจฉะหมดเนาะอมุยาและอมุยามาทีละเหยาะเปาะไม่ขายอูตอบออกละกุตุเนี่ยตั้วมาจะมาอกุตุขึ้นมาแล้วไม่กู้เนี่ยกุตุเนี่ยผิดไปตั้วออกมาตอบออกละอเชิงเนี่ยเอจีบาละเออกูจิ้นเนี่ยจิ้นเสียฮะมะม้าสิเนี่ยเนาะไข่มาซาเนี่ยชอบล้างอ่ะมั้ยตอบပြောหล่าบาทานะปุญญะปุคคโณนี้ชินะบาตะแกตัมมุราฉิตโตจาตุเมสวยตัวไม่ช่อรอกก็บอกละตู้ๆละอ่ะโหไอ้แกไหนไล่เตตุเมพอไก่ไม่ด่านี่อ่ะตะตองนั้นสวยเออผิดได้บ่าวเสียจีแต่งาฉันมาสวยงาตองนั้นไก่ตะกาช่อเปียนเลยตะตองนั้นเออช่อๆตัวละดิธรรมอ๋อก็บอกละกูเหลือเฉยดีอ่ะโลภะก็ဖြတ်ချက်ပြလိုက်တော့ဘက်ကရွံ့ရောသွားတာမခိုင်မအောင်နေ။ဘာပေါ့လဲလူလဲဆိုရင်တစ်ခါတည်းပြောတော့ကြည့်ရင်အခိုင်မနည်းနည်းမှမရော့ဘူးဆိုရင်ဒိဋ္ဌာမပါဘူးလား။တဲ့လို့ဖြစ်ရမှာ။နားလည်မလား။နားလည်တယ်နော်။ဒီလိုအရောစားများပြီးမှလူသားနဲ့အဆက်ပြေးဆုံးတော့တစ်ခါတော့တာမတူဘူး။ထို့ရမယ်ဆိုရင်အိုးတကယ်တန်တန်နဲ့အာရပါလူထားရတဲ့ဆိုရင်ပုပ္ပစေနာအရန်ကောင်းတရားကောင်းတာ။ဒီဘက်ရင်မှလူငယ်အဆက်မအောင်မြင်အလဲမှာလည်းတွေးပြောရင်အလဲမှာအောင်မြင်တယ်အဆုံးမှာလည်းဝမ်းသာပြီးပြောနေအဆုံးလည်းအောင်မြင်တယ်ဒါပေါ့လေအဲအစအမှန်မအီမလဲနဲ့စတယ်ဆိုရင်လူငန်းမှာလည်းနည်းနည်းပြန်မန်းတယ်ဒါပေါ့လေစေနာသုံးနာကအကျိုးပြီးတော့သူကကိုယ်အနာကပဲတွေးအားလုံးညီဒါပေါ့လေလူမတန်းလားလူမတန်းရဲ့စီမှာကလူအချက်တွေပြန်တွေးလိုက်လူရင်ကောင်းမလားကျော်ရင်ကောင်းမလားနဲ့ရောစားများနေတယ်ဆိုရင်ရတယ်သူတော့လူလိုက်တာပဲအလုံးရအစမှာနည်းနည်းလေးပြန်မှန်းလိမ့်မယ်။ဒါပေါ့လား။အဲအလဲမှာတကယ်ပြောနေတဲ့အလဲမှာအောင်မြင်တယ်။အဆုံးမှာပြန်နေမျိုးရင်လည်းအဆုံးပြတ်တတ်တယ်။တို့ယဟန်မှာဒီလိုတယောက်ဖွယ်စမ်းမှုတယ်။ကဲစီဝါကောင်းခြင်းရင်ဘုရားမှာတပိကလေးတင်ထား။ဝင်လေးပိုတိုင်းစီဝါပိုတိုင်းကိုစုစုပြီးတော့ဘုရားမှာအာနတ်တော်လူမဲလို့တွေ့တိုင်းပြောနေ။ဘုရားဆေနာပေါ့စပြောရတယ်။အေးလူပြည့်ရင်ပူကောင်းတာပေါ့အဆုံးနဲ့ပြောရမှာ။အဲယောက်ျားအပ္ပသာလည်းမရှိတော့ဘုရားဆရာပြဿနာပြန်ချီးတယ်ပြမပေးတော့ဘူးအစတော့တကယ်ကောင်းလိုက်တယ်သုံးပုံနှစ်ပုံတော့ကောင်းတယ်အပိတ္တမပြန်မပေးတော့ဆိုတော့အကျိုးတော့ပေးတာပဲအဲလူကြီးပိုင်းညာဥပ္ပညာထိုင်ခင်းပြီးဆိုင်ပိုင်းသူတရားရတယ်အလကားလိုရလိုက်တယ်အရင်လေးကထူဆောင်လိုက်တော့ဘုရားကြည်ပြီးတော့အဲ့ဒါကိုဖတ်မိနေတော့အေးပါလို့အင်းပြီးရင်ပြုတ်မှာပါဆိုတော့ဘုရားလည်းကြည့်ပါဦးတော့ဘုရားကိုပြမပေးပေးတာယူပြီးတက်ကြဆိုင်မှာပြုတ်သွားရောအစအလေးကောင်းတဲ့အလေအဆုံးကြတာအရင်မှာပြုတ်သွားရောတမန်မျိုးစမမရှိတော့ဆွဲရမှာမရှိတာဘူးအဲ့တော့စေနာသုံးချက်အရေးကြီးတယ်နော်တန်မစင်ရောစားမလုပ်ကြနဲ့တော့ပေါ့လားနားလည်ကြရလားဘာပေါ့တဲ့နော်ကောင်းပြီအဲ့တော့ဒါနာနိလာနိခမပညာဝရိယခန္တီသစ္စာအတိတ်တာမေတ္တာဘာသာကောင်းဆောင်ဖို့ပဋ္ဌာယတကယ်ပြောရမှာနော်ကိုကိုနဲ့သူစိတ်တပ္ပတာများများရလေကိုရသူတို့ပြောလေးနေဆိုရင်သူကတော့တိုးတိုးထူမနေဘူးလားဘာတိုးတိုးရတာကိုရသူဖြစ်နေတာယူရောပါအောင်မလားအဲအဲ့ဒါဆိုရင်အောင်ပြီသောက်ပါလားခန္ဓာနဲ့ပြည့်တဲ့နေရာမှာလည်းဆရာတော်ဖြစ်အမြင့်ရှိတယ်အောက်တန်းကြတဲ့ဌာနဌာနသူရှိတယ်အမြင့်ရှိတယ်အဖျက်အဖျက်စကားပေါ့နော်ဘုရားခန္ဓာကိုသုံးတာလေရောတဲ့ပစ္စည်းတန်မှုနဲ့ဟာမသုံးညင်တာလို့ထားကြတော့အယဉ်ညံ့တဲ့ဌာနအကျိုးပေးမကောင်းဟုတ်ပေါ့လားကိုမစားခြင်းမှကိုမသုံးရင်မှလူသားကကောင်းဘူးလေမလုပ်ရဘူးဟုတ်ပေါ့လားအကျိုးပေးတဲ့အခါအောက်တန်းကြရတယ်အဲကိုနဲ့ဓာန်လူလူနေတယ်ပဲတဲ့သိအောင်တော့ရပါတယ်အဲကိုကြိုက်တယ်လေပုံကောင်းတာပေါ့သုံးတယ်ပုံကောင်းတာပြတ်တော်ရွေးပြီးတော့ပြောတဲ့ပိဋိဆွေတော့အဆင်မြင်တယ်ဩဇာနာရှိတယ်အာနာရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ဘယင်မင်းဖြစ်တတ်တယ်ဟောပေါ့လားဘုလိုမှာဝရမှာအဲ့အစားသားရှိတယ်နော်အလောင်းတော်ကြီးကအတက်ပါဆိုပြောစရာမရှိဘူးလေအဲ့တော့ဒါနာသီလနိခမပညာဝရိယခန္တီတစ္ဆာအတိတ်ထမေတ္တာပြီးတော့ဥပိ္ပခာတဲ့ပြောလိုက်ပါနော်ဥပိ္ပခာဆိုတာကတော့တို့တရားရှိမဲ့တဲ့အခါမှာနောက်ဆုံးအမြင့်ကြတော့နော်အတွင်းထဲမှာခင်ပြည့်စုံမိတ်လိုက်လို့ရှိရင်အစ်စင်းနဲ့မြင်ရအကြောင်းရှိသေးလား
ขณะกูเนี่ยปัญญาพาจูมาตัวมาเท่านี้ก็ต่อเนี่ยกูมาพอมีหลุนแล้วมันโน้บอเราขณะงานมันไม่ดีหรอกเช็ดเลือดเนี่ยมาบองแล้วพงในย้อตัวตัดว่าเทมีนี่เลยเป็นไงเป็นสิ่งเอาซะสุดว่าประเดี๋ยวประเดี๋ยวจะลงด้วยเบียดด้วยนี่อุปกรณ์มันขอบุรับบอกนะအမှန်တိုင်းဒီလိုဝရတယ်မှာသင်္ခါရပွင့်ကာလသုံးပါတို့နေဥပိ္ပကတံပေါ်စဉ်အစစ်တော့ပေါ့လားအဲ့တက်ကဒန္တကစပြီးတော့အမှုတွေရလာတာကိုစီပါကိုကြောင်းပိုင်နာတွေကိုအဲ့တဲ့ငွေကြီးဆိုရင်မနေပါဘူးနော်ဒါလေးကိုငါ့အတွက်ဘာဝယ်အောင်မယ်ဖွဲ့စားဝယ်လည်းအောင်မယ်အလှပပြင်လည်းအောင်မယ်ပြောပါသွားလည်းအောင်မယ်ဘာမျိုးဘုန်းကန်တွေဝယ်ပြီးတော့ကြည့်လိုက်အောင်ဆက်တဲ့ဖြစ်ဒီတွေးလေးတွေဝင်နေမယ်ဆိုရင်လူနိုင်မှာမလားအဲ့အဲ့လွတ်သွားတာဒါကြည့်ပြီးပြောတော့ကုကိစ္စဥပိ္ပခာဖြတ်သွားတာကို့အကြောင်းမေ့သွားတာလေသူ့အကြောင်းမှပြောပြီးတော့ကုပစ္စည်းစွန့်လာပြဲတုံးလို့စွန့်ပြီးတော့ဥပိ္ပခာဖြစ်ပြီးပြောတာဖြစ်တော့အိုက်တန်ရတာသောက်ပါရဲ့လားရင်းကျက်လာတဲ့ခါမှာစွန့်လာတာပြောလာတာဒါဆိုအလောင်းတော်ကြီးနန်းတော်ဘာစွန့်သောက်ပါတော့ဆက်ပြီးတတ်ကြတော့မှခန္ဓာတိတော်မှတဲ့ခန္ဓာတိနဲ့တိရောကုသုံးမကိုလွတ်မြောက်အောင်သွားနိုင်တာဝိက္ခတကဌာနပြင်ပါမနေဘူးလားခဏတော့ဒါနမီကြည့်ပါသာဝန္တာဒါနမီဆိုသူကြတာသူရင်တဏ္ဍနဲ့သူကသူတို့ကိစ္စမေ့ပါလားသောက်ပေါက်လားဒီဝိဒိဝိယမသုံးလို့အများကြီးရအောင်အစင်းသားတော့ဘူးဒီမှာပြောတာဘာခဏများများလူတဲ့ဒါနမီကြည့်ပြီးတော့ဩတော်တော်ရင့်နေပြီလို့ဒီဘက်မှာကအများချမ်းသာအောင်မဲ့ဘုရားရအောင်တကယ်ပြောတဲ့ပြည်တိများတော့ကြောင့်ဒီဝိဒိယပြန်ပါတော့ပါတော့မှာသုံးဖို့ဥစ္စာနည်းနည်းမှစဉ်းနေမထည့်ဘူးဘာပေါ့လားဥပိ္ပခာခေါ်တယ်ဥပိ္ပခာပါဠိမျိုးဝင်နေတာနဲ့လည်းမလားရင်းကြလာလို့ရှိရင်မက်ကိုရမှတည်ကြပါတယ်အထက်ကိုရောက်နေတည်ကြပါတယ်နဲ့လည်းပြီနော်အဲ့တော့ဖြည်းဖြည်းနဲ့မျိုးစစ်ချသွားတာလောင်းတော်ကြီးကအဲ့ဓာတ်ကိုအချိန်ကာလဘယ်လောက်ပြီးခဲ့တာလို့နေတင်ချင်းနဲ့ပါတဲ့တစ်ပင်နဲ့မျိုးစစ်လိုပဲတဲ့မကြပါဘူးဒီတတ္တိယခန္ဓာကိုယ်နဲ့ပါသွားတာနောက်ဘက်ဘလို့ကုမလဲလို့ဘုန်းကြီးကတွေးတာပေါ့မတွေးသေးဘူးလားမရမှာပဲเนาะမဖြေနိုင်ရင်ဘုရားကမယုံနဲ့ပေါ့ဘုရားအလွယ်လေးဖြေပါတယ်တစ်ပင်နဲ့မျိုးစေတော့အတိတည်တယ်ကတည်းကပင်လို့ဆိုပါတော့မဲ့တဲ့ခါအညာကျွေးသွားတယ်အပင်နဲ့ဒီဆက်သေးလားအသားဆိုင်အစီလေးမရဘူးလားတတ္တိပါလာတာအမိကောင်းရချားဆိုင်ရင်မျိုးစုပေါက်တယ်တဏှိမီအဲ့မှာတတိပါပါလာတော့။ဒါရင်းကြံလာတော့ဆုံးပြီလက္ခဏာဘယ်လောက်လဲ32ပါပြည့်စုံသွားတာ။ဉာဏ်လင်းပွင့်လို့ဗုဒ္ဓဖြစ်တာပါတမချပါ။နဲ့လိုက်ပြီးတော့အပြင်အာချမ်းသာခြင်းရင်ပါမီဖြစ်ရမှာပေါ့။ဘာဖြစ်ရမှာလဲ။ဖြစ်လာတယ်ဘယ်ချိန်ဖြစ်ရမှာတော့။လက်ရှိချိန်ဘယ်ချိန်တော့။နားမမဟုတ်ဘူးတော့အခုတွေးနေတဲ့အတွေ့တွေပဲပြင်ရမှာ။ဒါပေါ့လားမေတ္တာပေါင်းရမှာ။အခုကြည့်နေတောင်မှအာသူအာလုံးဟာပွင့်မြတ်စွာဘုရားဘာဟောင်းနေတော့ကြတေကြမှာအသိမင်းကြပြီးသားပုဂ္ဂိုလ်တွေခြေခင်နေရမှာပတိခင်မှာသူအေးကြပါစေချမ်းသာပါစေဒီတရားရည်တရားလို့အဘိုးရလို့ကလွတ်ကြပါစေလို့တွေးလိုက်ရင်တောင်အာမီကုသိုလ်ဖြတ်သွားပြီဟောပါလားမေတ္တာဆိုတော့အောင်မနေဘူးလားတော့ရတယ်ချင်းတကယ်တမှုတော့ချက်ကြရတယ်ဟောပါမလားနားလည်ပြီနော်မေတ္တာတစ်ချက်ပေါ်ရင်အကုန်တွေးတော်တော်လေးပါသွားတာပေါ့နားလည်ပြီလားရမယ်နော်အဲ့တော့လက်ရှိအချိန်ထက်အောင်သောအချိန်မရှိပါဒီအချိန်ကိုနေပြန်သည်အသုံးချနေပြန်ရောက်သည်ထိအသုံးချမှာနော်ဒါကိုရောစားပြန်ဆုံးမှာပါတဲ့တေးချတဲ့ဣဒ္ဓပအချိန်ဒီတံဖို့ပြုလို့အနာဂတ်ကိုအကုန်တောင်းပြီပါဒိတ်ကဖြည့်ပေးနိုင်ပါအဲ့တော့အလောင်းတော်ကြီးဖြည့်ခဲ့တာတဲ့ဒိတ်တင်ခြင်းနဲ့ပတ်တော့ဟောတတဲ့အဲဆုံးပဲအတုမရှိညာတော့ပွင့်တာပေါ့အလုံးလည်းထိုက်တယ်လို့တာမီတက်ခံရှိပါတယ်လို့ဝန်တာကြနော်တိုးတိုးပြီးတော့ဖြည့်ကြပါဝန်တာကြနော်ဖရားဖြည့်ဖုံများလို့ပဲဆော်ဝဲထည့်ဖန်းသူလို့ပေါ့ယူစားကြနော်အဲဒီနေ့အလှူတွေအာရုံပြုပြီးတော့ရည်စက်ကြအမြတ်ဝေရအောင်နော်ရည်ရွနာပြုတဲ့ဓမ္မဒီနေ့ပြုတော့အထူးအားဖြင့်ပိတ်ခေရနဲ့သူကအိကထက်တဲ့ကုသိုလ်တွေရှိပါတယ်။နောက်ပြီးတော့ဆွမ်းစားတဲ့လူတွေရှိပါတယ်နော်။ဟမ်?တရားဖလိုမှာ။တရားဖလိုမှာ။